မန္တလေးမြို့မှာလူကိုသေစေနိုင်တဲ့အထိတနက်ကန်တမျှတိုက်ပစ္စည်းလူရဲမှုတွေဆက်တိုက်ဖြစ်ပေါ်နေတဲ့အကြောင်းကိုပြောပြပေးပါမယ်။ကျွန်မနန်းခမ်းပါ။မန္တလေးမြို့မှာအခုရက်သက်တစ်ပတ်အတွင်းလူသက်ပစ္စည်းလူရဲမှုနဲ့တနက်ကန်တမျှတိုက်မှုတွေဆက်တိုက်ဆိုသလိုဖြစ်ပေါ်နေတယ်လို့တိရက်ခန့်တွေကပြောပါတယ်။မနေ့ကဒီဇင်ဘာလ22ရက်နေ့နေ့ကင်းတနားရီလောက်မှလဲပသိမ်ကြီးမြို့လေကောင်မှာရှိတဲ့ရွှေဆိုင်ကိုတနက်ကန်ဆောင်ထားတဲ့လူတွေကအဝင်ရောက်တမျှတိုက်ခဲ့ပါသေးတယ်။ပသိမ်ကြီးမြို့အဝင်နိုင်ရင်အနီးမှာရှိတဲ့ရွှေဆိုင်တဆိုင်ကိုဆိုင်ကယ်နှစီးနဲ့လာတဲ့အမျိုးသား၄ဦးကတနက်ပစ်ခတ်ဝင်ရောက်ခဲ့ပြီးဆိုင်ရှင်နဲ့အဆောင်ဝန်ထမ်းတွေကိုတားထောက်တမျှတိုက်ခဲ့တယ်လို့တိရက်ခန့်တဦးကပြောပါတယ်။ရွှေတွေပန်းလိုက်ပါသွားတယ်လို့ကြားတယ်။အဲ့ဒီဆိုင်ကတမျှတိုက်ခံရမယ်ဆိုတဲ့သတင်းကိုကြားလို့ရဲတွေလုံခြုံရေးယူပေးတာတောင်ရှိတယ်။အဲ့ဒါတွေလုတ်ပြီးမကြဘူးတမျှတိုက်ခံလိုက်ရတယ်။ပြည်သူတွေကဘသူတွေမှမလုံခြုံတော့ပါဘူးဗျာလို့ပသိမ်ကြီးမြို့ခန့်တဦးကပြောပါတယ်။အလားတူပဲမနေ့ကညပိုင်းကလည်းအမရပူလာမြို့နယ်မန်တန်းရက်ကွက်ဝက်ကုန်းရက်မှာရှိတဲ့နေအိမ်တစ်လုံးမှာအသက်60ကျော်အရွယ်အမျိုးသမီးတဦးကိုနေအိမ်မှာတဦးတည်းရှိနေတဲ့အချိန်တနခါတုံးနဲ့ထုတက်ပြီးရွှေဆွဲကျိုးလူရက်တာလည်းဖြစ်ခဲ့ပါသေးတယ်။သူ့သမီးတွေအိမ်ပြန်လာတော့သူ့အမေအင်ရှိအဲ့ကမ်းမှာတည်နေတာတွေ့တာပေါ့မျက်နာကိုတနခါတုံးနဲ့ထုတက်ထားတဲ့ပုံစံဖြစ်နေတာပါ။ပုတ်ထားတဲ့ရွှေဆွဲကျိုးလည်းပျောက်နေတယ်လို့ပြောတယ်လို့ပရဟိတသမားတဦးကပြောပါတယ်။ဒါအပြင်အခုဒီဇင်ဘာလ20ရက်နေ့ကလည်းမောတစ်ရွှေဆိုင်ပိုင်ရှင်နေအိမ်ရှိမှာတမျှတိုက်ခံရတဲ့ဖြစ်စဉ်ကြောင့်မန္တလေးမှာအခုရက်သက်တစ်ပတ်အတွင်းတမျှတိုက်လူရဲမှု3ချိန်ဖြစ်ခဲ့တာပါဒီအခြေအနေတွေကြောင့်စိတ်ပူမှုတွေရှိနေတဲ့အကြောင်းမြို့ခံတဦးက DNA ကိုအခုလိုပြောပါတယ်ဒီတော့ဆိုရင်ညစနေစတောင်းကြုံမှာဖြစ်တဲ့ကောင်မျိုးရှိနေတယ်ခုကဒီလူစီရတဲ့အချိန်ပေါ့ညာခွန်လာရှင်းလာရဖြစ်တဲ့အခါလေးနေကြီးကြောင်တော်နေပါလေလူရရတဲ့ရှိရပေါ့အဲ့လိုသေသွားတော့ပေါ့အဲ့လိုပြင်သွားရဆိုရင်ဒီစိတ်မချရဘူးပေါ့နော်လူရတာပဲရှင်ကိုနာကိုဆက်ကြည့်ပြီးပြီးကြလာလို့ရှင်ဒီလူ့ကိုလာလာပါလာပေါ့အဲ့လိုဒီစိတ်ကမတင်ငါးဆင်းနဲ့ကြည့်ရတာဆိုရရအဲ့လိုမျိုးဒီဘူးတလုံးပို့ပြီးသတိထားလာတယ်ပေါ့နော်ဖြစ်လာတယ်ပေါ့ပြန်လာတဲ့လူတွေမှမဟုတ်ဘူးပေါ့ကိုယ့်အကူကိုယ့်လုပ်ငန်းလုပ်နေတဲ့လူတွေတော့ပါဒီကိုယ်ဆိုင်ကိုအခက်မင်းဒီလူတွေရောက်လာမလားဆိုစိုးရင်ပြီးတော့ပါကြိုးပြီးကျဉ်းစားအဲ့လိုမျိုးရှိတာပေါ့ဒီတွင်မှာစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းနိုင်ငံတော်အမငြိမ်မသက်မှုတွေနဲ့အတူမြို့ကြီးတွေမှာလည်းလူမြင်ကွင်းပေါ်မှာပါလူရဲမှုတွေပေါ်ပေါ်ထင်ထင်ဆက်တိုက်ဆိုသလိုဖြစ်ခဲ့ပြီးလူသေဆုံးရတာတွေလည်းဆက်တိုက်ဆိုသလိုဖြစ်ခဲ့ပါတယ်Data News Agency ရဲ့နောက်ဆုံးရသတင်းတွေကို Data News Agency ရဲ့ Facebook Page နဲ့ YouTube Channel တွေမှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။